လူမိနာချေပရိသတ်များခင်ဗျာလူမိနာမိုးကောင်းငယ်စီစဉ်ကနေပြီးတော့ပရိသတ်တွေကိုကျွန်တော်ကထဲမှမတင်ဆက်တော့ဘဲနဲ့အခုအပြင်ထွက်လာပြီးတော့ပရိသတ်တွေကိုဒီနေ့မှပွဲခန္ဓာတစ်ခုတင်ဆက်ပေးချင်တာပဲဖြစ်ပါတယ်အခုဆိုရင်ကျွန်တော်ချက်ထရီယန်ဟိုတယ်မှာဂျင်ဘာပြုလုပ်နေတယ် Miss Myanmar World 2016 Second Press Conference ကိုပရိသတ်များအတွက်တင်ဆက်ပေးချင်တာပဲဖြစ်ပါတယ်ခင်ဗျာဒီကနေ့မှာဆိုလို့ရှိရင်တော့အယောက်20ရွေးချယ်မယ်လို့သိရပါတယ်ပရိသတ်များအနေနဲ့ဒီနေ့ရပွဲခန္ဓာမြင်ကွင်းကိုကျွန်တော်တို့ဆက်ပြီးတော့ live ခန္ဓာကြည့်ရှုပေးကြပါအောင်ခင်ဗျာဒီလိုနေမျိုးဆိုတာရှိခဲ့တယ်အဲ့အတွက်ဟိုမနှက်ကြဲရပါတော့ဟိုစိတ်လှုပ်ရှားမှုတွေရှိရဲနောက်ပြီးတော့မေးခွန်းမိုင်းဆိုင်ရပါတော့မေးရအခါမှာဘယ်လိုမျိုးတွေမေးမလဲဆိုတာမျိုး worry တွေရှိရဲအဲ့တော့ဘာပဲဖြစ်ဖြစ်ပေါ့ဒီနေ့လိုမျိုးဒါကတော့အစတင်တာပေါ့နော်အယောက်20ရွေးမှာဆိုတော့အယောက်20ရွေးပြီးတဲ့အားလုံးကဝင်လို့ကမ့်နေဝင်ရတော့မယ်အာဟိုဝင်တာဖြစ်ဖို့အတွက်အများကြီးကြိုးစားရတော့မယ်ဆိုတော့သူတို့ကိုစားလဲအရင်စိတ်လှုပ်ရှားနေပါတယ်ပြီးတော့ဟိုအကောင်းဆုံးလဲဖြစ်ပါစေလို့ဝင်လို့ဆုတောင်းပေးနေပါတယ်ဟုတ်ဟုတ်ကဲ့ဒီလေးလိုနေမျိုးမှာတော့အယောက်20ပေါ့နော်ယူပြီးတဲ့အချိန်မှာတော့ဝိုင်းလေးတို့မီတင်တစ်ခုပြန်လုပ်ရတယ်ပေါ့အဲ့အချိန်မှာနောက်နေ့အတွက် schedule တွေပေးပါပြီအဲ့လိုမျိုးပေးတဲ့အချိန်မှာအရန်စိတ်လှုပ်ရှားတယ်နောက်ဟိုအရန်လဲဝမ်းသာနေတယ်ပေါ့နော်အယောက်20လဲပါခွင့်ရတဲ့အတွက်ဆိုတော့ဟို camp နေရတော့တခြားဝိုင်းလေးတို့ဒီနေ့ဆိုလဲချင်းမိုင်နဲ့ Bangkok trip တွေပါမယ်ဝိုင်းလေးကိုယ်တိုင်လဲပါမှာပါအဲ့တော့ဒီကဟိုအမတွေရောညီအမတွေရောပေါ့သူတို့အားလုံးအတွက်လဲဒီစိတ်ပိုင်းဆိုင်ရာ supporting တွေလဲပေးမယ်နောက် experience တွေလဲ sharing လုပ်သွားမယ်နောက်ဝိုင်းလေးရဲ့ဒီပေါ့ဝိုင်းလေး crown လဲထားတဲ့ခင်နာတိမြင်ပါတော့2015မော့သူနဲ့လဲဝိုင်းလေးတို့အတူတူခရီးတွေလိုက်ပါပြီးသွားကြမယ်ဆိုတော့ပြောဖို့လဲကောင်းပါပါအများကြီးလဲဟိုကန်ကောင်းကြပါစေလို့ဝိုင်းလေးဆုတောင်းပေးပါတယ်ဟုတ်ဟုတ်ကဲ့ဝင်လေးဟိုဒီပေါ့ဖောင်တင်နဲ့နေကြရပါဘောနော်ဒီ Miss Myanmar World page မှာဝင်လေးအများနဲ့ check လုပ်ပါတယ်ဘယ်သူတွေတင်ပြီလဲဟိုဘယ်သူကဘယ်လိုမျိုးပုံစံလေးရှိလဲဘောနော်သူတို့ပုံစံလေးလေးလာတယ်နောက်ဒီနေ့လည်းအရန်အားရပါတယ်ဟိုပြိုင်ပွဲဝင်အတွေ့အကြုံရှိပြီးသားသူတွေပါတယ်လို့နောက်အစ်စ်ကလေးလည်းပါတယ်ဟိုဘာပဲဖြစ်ဖြစ်ဘောနော်ဒီပြိုင်ပွဲတောက်လျှောက်မှာရွေးခန့်ရပြီဆိုတာနဲ့အဓိကကတော့နေ့တိုင်းစူးစမ်းနေဖို့လိုပါတယ်ဟိုတနေ့နဲ့တနေ့ improve ဖြစ်လာတာမျိုးစူးစမ်းဖို့လိုတယ်ဆိုတော့ဟိုအများကြီးဟိုစူးစမ်းကြပါပြီးတော့ဟိုဒီမြန်မာနိုင်ငံအတွက်ဘောနော် 2016 ဒီMiss World ပြိုင်ပွဲကိုကိုစားပြုပြီးတော့အကောင်းဆုံးရှင်ပြိုင်နိုင်ကြပါစေလို့လည်းဆုတောင်းပေးပါတယ်ဟုတ်အကောင်းဆုံးအသင်တင်လိုက်ကဘာကြီးကို Member ဆွဲခေါ်လိုက်ရင်ကျဲမှာရဲ့ရင်ကျဲမှုတွေရာရာကြောင့်ပြန်လာအရာကိုဆက်လို့ရှားနေပါပြီဗောနော်ဟိုကျွန်တော်ရဲ့တနစ်တောက်လွန်ခဲ့တနစ်ကိုအချိန်ဝင်လည်းပြန်ပြီးတော့တတိယမိပါတယ်ဟုတ်အဲသူတို့တော့လည်းအရန်ရင်ခုံပါတယ်ဗောနော်ဒီနေ့ဆိုရင် Miss Ma ဟောပို့ပြီးတော့စိတ်ဝင်စားလူတာပုံများလိုက်ပြိုင်ပွဲဝင်လာတဲ့အရန်များဟိုဒိုင်းနေနဲ့လည်းရွေးချယ်ရအရန်ကြက်မယ်လို့ထင်ပါတယ်ပြိုင်ပွဲဝင်လည်းအရန်ကြိုးစားရမယ်လို့ထင်ပါတယ်အကုန်လုံးအားပေးပါတယ်လို့ဟောဘွားမှာအမတ်တရားတွေအများကြီးရမှာပါလို့ဒီပြိုင်ပွဲကနေပြီးတော့ပြောချင်ပါတယ်အကုန်လုံးအားပေးပါတယ်လို့ကိုအကောင်းဆုံးလုံနိုင်နာကိုပြတ်တာပါဗောနော်ကိုယ့်ရဲ့အရေးချင်းတွေကိုပရိတ်တော့ချပြလိုက်ပါလို့ဟိုရွေးခန့်ရတာဖြစ်စေမရွေးခန့်ရတာဖြစ်စေဗောနော်ဒါအမေအမေလည်းအမေရစီနေမှာပါကိုကဒီလိုမျိုးရှင်ပြိုင်ဘူးတယ်ဆိုရဲဟာကိုကပဲဗောနော်ဘွားမှာအမေရစီဖြစ်နေမှာပါလို့ပြောချင်ပါတယ်ဒီခေါက်မှာဆိုရင်တော့ shoot the maker နေစားပြီးတင်ဆက်ပေးကြပါလေခင်ဗျဒါတော့ကျွန်တော်ကိုရာရဲ့ရခွေးမော်ရောက်တင်ဆက်ပေးခြင်းနဲ့ဒါ shoot the maker ပဲဖြစ်ပါတယ်ဒါတော့ဓာတ်ပုံညာနာရိုက်ကူးခဲ့တဲ့တေးဆန်ရှင်စုံသင်းမာနဲ့ရိုက်ကူးခဲ့မှုမြင်ကွင်းပဲဖြစ်ပါတယ်ဘယ်လိုမျိုးလေးရိုက်ကူးနေတယ်လဲဘယ်လိုပုံစံမျိုးဖန်နည်းရိုက်ကူးနေမလဲဆိုတော့ပရိသတ်တွေကိုကျွန်တော်ကနေပြီးရိုက်ခွေးမော်ရောက်ခေါ်ဆောင်ပြီးတင်ဆက်ပေးကြပါလေခင်ဗျ like ခဲ့ပေးပါအောင်ဗျာဒ
နေမညာချပရိသတ်များဗျာနေမညာချပရိသတ်များအတွက်အခုဆိုရင် shooting making ကိုတင်ဆက်ပေးကြတာဖြစ်တဲ့အတွက်အခုဆိုရင်ကျွန်တော်တပ်ပေါ်ကိုညာနာရဲ့ studio ရောက်ရှိနေပြီဖြစ်ပါတယ်ဒီကနေ့မှာဆိုလို့ရှိရင်တော့ head digester နဲ့ cover တို့အဆိုတော့စုံသင်းမှာနဲ့တပ်ပေါ်ရိုက်ကူးမယ်လို့ပြီးရပါတယ်ခင်ဗျာဒီတော့တခြင်းဆိုရမှာအရင်အတန်ကောင်းလုံးလာတဲ့အဆိုတော့စုံသင်းမှာနေနဲ့ဒီတစ်ခေါက်မှာဆိုလို့ရှိရင်တော့တပ်ပေါ်ရိုက်ကူးရမှာဘယ်လိုမျိုး post တွေနဲ့အတူပရိသတ်တွေစိတ်ဝင်စားစရာမြင်တွေ့ရမလဲဆိုတော့ကိုကျွန်တော်ကနေပြီးတော့ပရိသတ်များအတွက်တင်ဆက်ပေးကြပါတယ်အတူတူကြည့်လိုက်အောင်လားခင်ဗျာဒီနေ့က health digest ဂျာနယ်မြန်မာဖုံးစုံသင်းနဲ့ရိုက်တာပေါ့နော်စုံသင်းနဲ့ကလည်းမတွေ့ရအောင်ကြာပြီမတွေ့အောင်ကြာပြီဆိုတော့ तू ကရိုးရိုးကြီးပဲစုံသင်းကဒီ showmanship ဒါစင်ပေါ်မှာဒါကြိုက်တယ်လို့လုပ်နေတာ तू ကင်မရာရှိအောင် तू မလုပ်ဘူးမလုပ်တော့ဆိုတော့အဲ့လိုပဲနော်ပြီးတော့လည်းအဓိကဝတ်စုံတစ်စုံပဲအဓိကထားရတဲ့အတွက်ကြောင့်မလို့ဟိုအကိုလိုချင်တဲ့ angle လေးတွေ तू တန်တဲ့ angle နဲ့အားလေးနဲ့အဲအဆင်ပြေပြေမီးလေးနဲ့ပေါ့အဲ့လိုလေးပဲရိုက်သွားလိုက်တာပါအမဒီနေ့ကတော့ health digest track ကိုအဖုံးလေးဟိုရိုက်မယ်ဆိုပြီးပြောတဲ့ခါကျမှလာရောက်ပြီးတော့ရိုက်ကူးပေးပါတယ်ဓပုံဆရာကတော့ကိုညာနာပါအနုပညာလုပ်ထဲမှာသချင်းဆိုတဲ့လောက်ကလွဲပြီးတော့ဓပုံရိုက်တာပဲဖြစ်ဖြစ်တရုတ်ဆောင်တာပဲဖြစ်ဖြစ်တခုမှမကောင်းပါဘူးအဲတင်းလည်းအရန်ကိုလိုအပ်တယ်ပါဆိုကိုကဟိုအမြဲတမ်းနွဲ့နွဲ့နောင်နောင်အဲ့လိုမျိုးမနေတတ်တဲ့ခါကျတော့အမြဲတမ်းအဲ့မှာသွားပြီးတော့ဟိုဓပုံရိုက် post တွေမပေးတတ်ဘူးမှတောင်းတောင်းဖြစ်နေရပါတော့နော်ကိုညာနာပဲအဲသူကပဲအကောင်းဆုံးဖြစ်မဲ့ပုံလေးကိုရက်ယူသွားတာပေါ့လေအများကြီးမှ item နဲ့မထုတ်တတ်ပါ